အားလုံးပဲမင်္ဂလာပါရှင်ယွန်းပေါ့စကတ်ကပါဒီနေ့မှာတော့ကျွန်မကမဲ့ကိုရေတည်လို့မရတော့ခါဆိုတဲ့စာအုပ်ကိုဆက်လက်ဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်လွမြောက်ချင်းကံအားလျော်စွာပင်ကျွန်မဆုံးခွာရမည့်အချိန်ကြာရောက်လာခဲ့သည်မထွက်ခွာမီတခါမှမမြင်ဘူးသောဆရာဝန်ကြီးတယောက်ဤခွင့်ပြုချက်လိုအပ်သည်သူနှစ်တွေ့ချိန်တွင်သူကဒီကိုဘလို့ရောက်လာလဲဟုအလာဘတလာဘပြောသလိုသာမေးသည်နောက်ဒီလိုမလုပ်တော့ဘူးမဟုတ်လားဟုပြောပြီးခံဝင်လက်မှတ်ထိုးဖို့စာရွက်တွေပေးသည်ဟုတ်ကဲဟုပြောနေရင်မှာပင်ဒီကထွက်ထွက်ချင်းကောင်းငါပြီးမြစ်ဘေးကိုသွားမယ်ဒီတကားမြစ်ထဲကုန်ချရင်သိမှာပဲဘသူမှသိမှာမဟုတ်ဘူးဟုတွက်ချက်နေမိသည်ကဲမဲသူမရှိပါသေးနဲ့ဟုလဲဆူတောင်းနေရသည်ပျော်ရွှင်စွာဆေးရုံကချက်ချင်းဆင်းရမည်ဟုထင်မိတော်လဲမဟုတ်ခဲ့နောက်တနေ့ထပ်ဆောင်ရသည်ပြန်ရမည်နေ၌ဆေးရုံဆင်းရန်ဆာရွက်စာရန်များထပ်မံယူရပြန်သည်ဆင်းရင်မလိုအမျိုးသမီးတဦးနှင့်တွေ့ဆုံ၍ဆေးရောဂါကိုဆင်းနွေးသူနှင့်ပတ်စင်ဆင်းနွေးပါမည်ဆိုသည့်ဝန်ခံလက်မှတ်ထိုးရသည်ကျမ၏တကူတော့ရေဆက်သွားခြင်းခရီးစဉ်ဒီလဲမဖြစ်မြောက်တော့ပင်ကျမကိုလာကြုံမဲ့သူရှိလားဟုမေးရာမရှိဘူးဟုဖြစ်မိတော့ကြောင့်ဆေးရုံကလိုက်ပို့မည်ဟုဆိုသည်နောက်နေ့တွင်ရှိသေးတာပဲလေဟုစိတ်လျှော်ရသည်အခန်းမော်ထည့်ပေးလိုက်သောပိုင်ဆိုင်မှုများပြန်ရသည်သူနံပြုဆရာမတဦးကအဝတ်စားတွေကိုထုတ်ပါအစင်းသစ်ပြင်ထားပါဟုပြောတော့အခါလွမြောက်ခြင်းကိုခံစားရသောပျော်ရွှင်မှုအတိုင်းအတာကိုစကလုံးများဖြင့်မရှင်းပြနိုင်အောင်မင်းအမလီကိုနှုတ်ဆက်သောအခါသူမငိုသည်ငိုပါနဲ့အစ်စ်ရောက်လာတဲ့ကောင်မလေးကချစ်စရာလေးဟုသူမကိုစားနောက်သောအခါသူမကငိုရင်းပြုံးသည်စိတ်မကောင်းခြင်းကြီးစွာဖြင့်မသိပြစ်ခဲ့ရင်သူမကိုပြန်လာတွေ့မည်လို့ဆုံးဖြတ်ခဲ့သည်တကယ်လဲစိတ်ယုံမှမဆုံးပြစ်ခဲ့သည်တန်အောင်အပြင်မှာတနည်းနည်းပြန်ဆုံးတွေ့မည်ဟုယုံကြည်ထားခဲ့သည်ရက်ဆက်စကားဆင်းရုံမှဆင်းရသူနာပြုဆရာမတယောက်ကကျမကိုကားဆောင်ရနေရာအထိလိုက်ပို့သည်ဧကန်တွင်ကားလာကိုစောင့်နေစဉ်နောက်ဒီကိုပြန်မလာရအောင်ကြိုးစားနေပါဆေးရီတောင်းဟုသူမကပြောသည်ပြီးတော့အံ့ဩစွာပင်ဖိုက်တင်းဟုကျမကိုဆိုသည်အာရှသူကိုဒီလိုအပိစကားပြောရမယ်ဟုသူမကိုဘသူတင်ပေးထားပါလေရဲ့သူမကိုဘာမှပြန်မပြောမိပေမဲ့ဒီအင်္ဂလိပ်အခြေပြုကိုရီးယားစကားကိုကျမနားခါသည်မျက်စိစပက်မွေးဆူးသည်အသွေးသားတွေကမုန်းသည်ကောင်းစေချင်လို့ပြောတာလေဘာများမှလို့လဲလို့ပြောစရာရှိသည်ခက်ခဲမှုတွေကိုအရှုံးမပေးနဲ့ဟုပြောတာပဲဘာမှမမားဘူးဟုထင်စရာရှိသည်ဟင်ဒီကြိုးစားပါအတင်ထားဆိုတဲ့စကားကကြောက်ထဲကစူးစားတက်နေသူကိုအပင်မူးလို့မှတ်ရပေမဲ့ဖြစ်ရမှန်မှာတော့ဒီစကားဟာရှောက်เสียလမ်းပြောင်းနေလို့ကြောင်းနာရက်နေရသူကိုတွန်းချသောငရေတကားကိုစူးစားပိတ်နေသူကိုရင်ဝါကိုကန်သလိုခံစားရစေသောစကားသာဖြစ်လေသည်ငါစူးစားနေတာမလုံလောက်လို့လားဟုတွေးเสียဖြစ်သည်ပို၍ဝန်းနေเสียကောင်းသည်မှာစူးစားပါဟုကျင်ဖန်များစွာပြောဆိုခြင်းသည်အာပိမှုတိုက်တွန်းမှုသာဖြစ်ပြီးနားလည်မှုပေးခြင်းမဟုတ်ပင်တချို့အတားအဆီးများသည်အဘယ်ထိထူထဲလေးလံကြောင်းရင်ဆိုင်နေရသူသာနားလည်နိုင်သည်ခက်ခဲလှစွာသောတချို့ဖြစ်စဉ်များသည်စိတ်ခွန်အားနှင့်ဖောက်ထွင်းကြော်လွှားမရနိုင်သာရှိသည်စူးစားလိုက်စမ်းဟုသူများကအမိန့်ပေးုံနှင့်ကိုယ့်ကိုယ်ကိုခိုင်းစေရုံနှင့်အဆင်ပြေမသွားသောအရာများရှိသည်စူးစားပါဟုမပြောခင်တဖက်သားကခက်ခက်ခဲခဲစူးစားရင်းမှပဲစိတ်ဆင်းရဲရသောအခြေအနေကိုသိသင့်သည်မဟုတ်ပါလားတခြားသူဤအကျက်ရိုက်ဘေးသင့်နေတဲ့ကာလတွေအကြောင်းကိုသိရန်ကုညီရန်မရည်ရွယ်ပဲစူးစားပါဟုသာလွယ်လွင်းတကူဆိုသင့်ပါရဲ့လားကံပတ်တနည်းဆိုတဲ့ဂျပန်စကားကတော့အနည်းငယ်သိခံနိုင်သေးသည်နေဆိုသောသကဆုံးကညင်သာသောကြောင့်ကျဉ်းနာမှုပေးခြင်းသဘောနှင့်သိမ့်မှုပေးသောအရေးအယံဖြစ်သည်။ထို့ပေမဲ့တပါးသူ၏ပ
ိမ့်ပိတ်အမောင်တိုက်သည်ပေါ့ပေါ့ပါပါစူးစားလိုက်စမ်းဆိုသည့်စကားတစ်လုံးနဲ့လွင်ပြောက်သွားမယ်ဟုထင်ကောင်းပါရဲ့လားနာကျင်မှုကိုဖွင့်ဟပြောခြင်းသည်ညီးတွားတာမဟုတ်ပါဘူးအတိအမှတ်ပြုစီခြင်းရောမှာနားလည်မှုပေးသောအခါဒဏ်ရာတက်တာသွားမယ်လို့ယုံကြည်၍ပါဒါကိုပါဆက်ပိတ်ပြီးစူးစားလိုက်စမ်းဟုပြောတင်ပါရဲ့လားထို့ကြောင့်ကြိုးစားပါဆိုသည့်စကားကစိတ်ကြဝေနာခံစားနေရသူတွေကိုတတ်တာမှုပေးတဲ့စကားလုံးမဟုတ်ပါဘူးကျမလိုကာဗွန်မိုနောက်ဆိုက်တငွေ့သုံးပြီးတည်ရောင်းကြံလာခြင်းအတူတူလွမြောက်သွားသောကိုရီးယားဆိုတော့ဂျွန်ဟွန်းရဲ့တည်တန်းသားတွေကနောက်ဆုံးစာပိုက်ကိုတတိယမြင်သည်ဒီလောက်ထိငါရက်တည်နေခဲ့တာအမှန်ခံအရာပါပါရီထပ်ပြောရအောင်လဲငါခက်ခက်ခက်ခဲအထုတ်စူးစားခဲ့တယ်လို့သာပြောပါဒီကြော်ကြားမှုအောင်မြင်မှုအချိန်နေသည့်ငါရောက်လာခဲ့တာတွင်ငါစူးစားခဲ့တာတွေအတွက်ငါတော်တယ်လို့ပြောပါငါကိုလက်လွတ်တဲ့အခါမပြုံးနိုင်ခဲ့ရင်တော့မှငါကိုအပြစ်မတင်ပါနဲ့ငါပြင်းပြင်းထန်ထန်စူးစားခဲ့တယ်ငါတကယ်ကိုပင်ပင်မမန်စူးစားခဲ့တယ်နှုတ်ဆက်ပါတယ်အောင်မြင်မှုတွေစူးစားမှုတွေဖြင့်ဘဝကမလုံလောက်ဘူးဆိုသည်ကိုကျမတို့သာနားလည်ကြသည်သူစူးစားစားလုပ်ခဲ့တယ်လို့ကျေးဇူးပြုပြီးပြောပေးပါဟုသူနောက်ဆုံးတောင်းဆိုခဲ့သည်သူပင်ပန်းကြီးစွာစူးစားအထောက်ခဲ့တာလူတကာသိလဲအတီးပြုချက်လေးလိုအပ်ခဲ့သည် approval ကျမတို့သည်တခြားသူစီကအတီးပြုချက်ရလို့တဲ့ယောဂတူလေးသည်တချို့လူတွေကသူတို့ဖြစ်တည်မှုကိုယောက်ျားမိန်းမလိင်ကိစ္စသတ္တမိများနှင့်ချီသည်တမျိုးကယက်တီမှုကိုစိန်ကဓာတ်ပုံများနဲ့ချီသည်ကျမတို့အတွက်တော့အတီးမှပြုစကားလေးတစ်ခုနှင့်လုံလောက်နိုင်ပါသည်ကြိုးစားလိုက်ဆိုသည့်စကားကိုကျမတို့မလိုအပ်ပါဘူးဒီကြိုးစားဆိုသောစကားကြောင့်နာကျင်မှုကိုတိတ်ဆိတ်စွာသိခံရသည့်အခါဝေဒနာသည်သာပိုဆိုးလာခဲ့သည်ဒီစူးစားဆိုတဲ့စကားကကိုညီဖြစ်သိမ့်မှုမပေးတဲ့အခွန်တသက်စကားဗလာတစ်ခုရဲ့ပါအဆိုးဆုံးမှာအခုကမစူးစားဘူးစူးစားမှုမလုံလောက်ဘူးဟုထင်မှတ်နေခြင်းဖြစ်ပြီးထပ်စူးစားလိုက်သည်နှင့်အချိန်နေတွင်ပိုကောင်းသွားမည်ဟုယုံကြည်နေခြင်းဖြစ်သည်ဘလောက်ရက်ဆက်လိုက်တဲ့စော်ကားမှုပါလဲအသားတွေခန်းချောက်အောင်အသက်နဲ့ရင်းမီစူးစားနေရတွေကိုအတိအမှန်မပြူကြခြင်းရဲ့ကျေးဇူးပြုပြီးကျေးဇူးပြုပြီးစူးစားပါဆိုတဲ့စကားအစားမင်းစူးစားနေတာငါသိတယ်မင်းဒီလောက်ထိလုံနိုင်တာတော်လှပါပြီဆိုသည့်စကားကိုကျမကြားခွင့်မရှိဘူးလားအစ်စ်အမှန်အပေးတန်လေးတစ်ခုကြားရဖို့သူ့လိုပင်ကျမ၏တည်တံသာမှာထဲ့ရေးရတော့မည်လား